အားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့ကျွန်တော်ဖတ်ပြပေးမှာကတော့စာရေးဆရာငိမ့်အေးအိမ်ဤအဝါရောင်ဆောင်းရများဤမိုးဆက်ပုံပြင်ဝတ္ထုရဲ့အပိုင်းခွန်ကိုဖတ်ပြပေးမှာဖြစ်ပါတယ်အားလုံးပဲနားဆင်ပေးကြပါဦးခင်ဗျာအဝါရောင်ဆောင်းရများဤမိုးဆက်ပုံပြင်အပိုင်းခွန်ကျောင်းဆင်ပီဇာလူငယ်တယောက်အနေနဲ့ပထမဆုံးအလုတ်ဝင်ရမယ့်နေရာဒေသတစ်တစ်ခုကိုသွားဖို့ပြင်ဆင်ရတာကတိတ်ရင်ခုန်စရာကောင်းခဲ့တယ်။အိမ်မှာကြံရစ်ခဲ့တဲ့အဖေကပြုံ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 နဲ့ကွန်းတမြုံမြုံဝါရင်လူကြီးတယောက်ဘဝကိုစတင်တော့မယ်သူ့သားရဲ့ခရီးကိုလိုက်ပို့ခဲ့တယ်။အဖေရင်ထဲမှာတော့လူလားမြောက်လာတဲ့ငါကောင်ကြီးဆိုပြီးပီတိဖြစ်နေမှာအမှန်ပါပဲ။အမေကတော့ထုံးစံအတိုင်းညရည်လေးဆန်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 းနဲ့ဒီကနေ့အထိသူ့သားကိုကလေးလေးလို့ထင်းနေရှာတော့စိတ်ဝမ်းမချဖြစ်နေရှာတော့မိုးနဲ့ရေရှာရက်ကရောက်လာတဲ့လူတယောက်ဖို့မြူတွေရစ်ဆိုင်နေတဲ့ကုန်းမို့မို့ထိတ်ကမဲညိုညိုအိမ်ကြီးစီတက်သွားရတဲ့လမ်းကလေးဟာတိတ်အိမ်မက်ဆန်တာပဲယာတီကအေးပေမဲ့နှွေးထွေးတဲ့ဦးလေးတို့မိသားစုကြောင့်တော်ပါသေးရဲ့ငါဘဝအတွက်စာမျက်နှာတက်မှာအားလုံးလိုလိုဟာအတ္တတွေနဲ့ရင်ဆိုင်ရတော့ငါတောင်မှငါမဟုတ်တဲ့လူတစ်တယောက်ဖြစ်သွားပြီလားအဖေညီရင်းဖြစ်တဲ့ငါဦးလေးကလွဲရင်အခုပေါင်းတင်ဆက်ဆံရမယ်အားလုံးဟာလူတစ်တွေပဲဦးလေးမိန်းမကလည်းငါအတွက်အတ္တသူ့သမီးနဲ့ဦးလေးရဲ့သားပစ္စည်းညောက်တောက်ကလေးကလည်းငါအတွက်အစ်စ်ရုံးလုပ်ငန်းခွင်မှာတွေ့ဆုံပေါင်းသင်းရမယ်လူမှန်သမျှကလည်းအစ်စ်ဒေတာအစ်စ်မြို့အစ်စ်မှာငါကငါတောင်တစိမ့်မခွာရသေးတဲ့လူအစ်စ်ဆက်ဆက်တယောက်များလားလို့ထင်မိတော့တယ်တလဆိုတဲ့အချိန်လေးအတွင်းမှာအတော်လေးနေသားကြသွားပြီးအလေအပတ်အသွားအလာတိတ်မလုတ်တတ်တဲ့ကို့ဖို့ကတော့ဒီတလလုံးလုံးအိမ်နဲ့ရုံရုံနဲ့အိမ်ပါပဲထိတွေ့ရတဲ့ပတ်ဝန်းကျင်ကျင်းလို့လဲဒီလောက်မြန်မြန်အသားကျသွားတာဖြစ်မယ်အဖေကိုစားအဆဆရာရာဂယုတစိုက်စောင့်ရှောက်တတ်တဲ့ဦးလေးကိုရောအလွန်အင်မတန်အေးဆေးတဲ့သူ့မိမကိုရောရုံလေးတကောင်လိုတိမ်လဲတိမ်မွေ့နှုံလဲနှုံအားတဲ့မိမုံကိုရောကျေးဇူးလဲတင်ချစ်လဲချစ်ခင်သွားခဲ့တယ်အငယ်ကောင်ကတော့ကိုကစားပေါ်ပေါ်ကိုဟာသူ့အတွက်ကစားပေါ်ဖြစ်သလိုမိသားစုထဲမှာအငယ်တွေနဲ့မနေခဲ့ရဘူးတဲ့ကို့အတွက်လဲသူဟာကစားစရာရုတ်တရုတ်လိုပါပဲသူနဲ့ဆော့ရတာအပြင်းလဲပြေပျော်လဲပျော်မောလဲမောရတယ်ဘာပဲပြောပြောတောင်ပေါ်မြို့လေးမှာကို့အတွက်အိမ်ယာတစ်ခုရှိခဲ့ပါပြီ6တွေ့ပူပြင်းတဲ့ဇာတိမြေကိုလွမ်းစိမ့်တဲ့အေးမြငိမ်သက်တဲ့ဒီမျိုးကလေးကိုခင်တွယ်လာတဲ့စိတ်ဟာအပြိုင်အဆိုင်ဖွံ့ဖြိုးနေတဲ့အကြောင်းတငယ်ချင်းတွေစီစာရေးမိသေးတယ်။သူတို့ကတော့ငါ့ကိုကြောင်းတုံးကလိုပဲခက်ကြောင်ကြောင်တွေလုံနေပြန်ပြီလို့ကောင်းချီးပေးနေအောင်ပဲ။ကျမသည်ဒိုင်ယာရီစာရွက်များကိုတရွတ်တရတရွတ်ချင်းလမ်းဖတ်နေမိသည်။ဖေဖေဤလူကြီးတယောက်ဘဝကိုအစပြုခဲ့သောနေ့ရက်များသည်ရွှေရှင်လွန်လာပါသည်ကျမမတိမမီလိုက်ခဲ့သောအချိန်များစီမှအဖေနှင့်အမေတို့၏ပြိုမြင့်သောဘဝများကရင်ကိုလိုင်းတစ်ခုကတ်စေခဲ့သည်အဝေးရောက်နေပြီဖြစ်သောဦးလေး၏ကလေးဘဝရုပ်ပုံလွှာများကိုစိတ်ကူးဖြင့်မှန်းဆကြည့်မိသည်ညီတို့ပင်ဖြစ်စေအပြစ်မြူမုံမထင်ကြသေးသောသူတို့ဘဝသည်ချမ်းမြေ့ပျော်ရွှင်ပွေကောင်းခဲ့ကြသည်မှာအမှန်ဖြစ်သည်ထုံအားကောင်မလေးတယောက်ကိုစာတင်ပေးရတာအတော်လေးလက်ဝင်တဲ့အလုပ်ပါလားငါကပဲလောဘကြီးနေတာလားဒီကလေးမကပဲအကြောက်လွန်နေတာလားဘာပဲဖြစ်ဖြစ်ရအောင်တော့တင်ရမှာပဲဒီအိမ်မှာငါကူညီလောက်ကင်ပေးနိုင်တဲ့အလုပ်ကဒီအလုပ်တစ်ခုပဲရှိတယ်နောက်ပြီးအပြူပေါ်ဝင်စားကောင်မလေးတယောက်နေဝင်ရီတယောက်မှာကျူရှင်ကပြန်ပြန်လာနေရမှာကလည်းတိတ်မဟုတ်သေးဘူးနေတိုင်းအဖို့အကျိုးလုပ်ပေးပြန်ရင်လည်း
ဘေးလူအမြင်မကောင်းဘူး။ကိုတန်းကျောင်းသူသားဆိုပေမဲ့လူကောင်ကအရွယ်ရောက်နေတဲ့အဖြူတယောက်လိုဖွင့်ထွားလွန်တယ်။မတော်မတည့်ကြီးစားတနာရှိသွားရင်ဆိုတဲ့အတွေ့ကငါ့ကိုဆရာတယောက်ဖြစ်သွားစေခဲ့တယ်။ရေစရာတော့ကောင်းတာ။အခုကိုကိုကိုပြန်ကြည့်လိုက်တော့ငါစာတင်ပေးမှကိုအရန်ကြောင်နေတဲ့ကလေးမလေးတယောက်အတွက်အတင်းကရောငါကငါပြန်ခန့်ထားတဲ့အခမဲ့ဆရာတယောက်ဖြစ်နေပါရောလားစေတနာတွေရေစီးကမ်းပြိုလိုက်နေတာတော့မဟုတ်တန်ကောင်းပါဘူးညာဦးပိုင်းတွေမှာစာတင်ပေးဖို့သူ့စပွဲစီငါရောက်ရောက်သွားတိုင်းသူ့မျက်လုံးတွေဟာရုံတကောင်ရဲ့မျက်လုံးတွေလိုဝိုင်းဝိုင်းသွားတတ်တယ်ရက်တွေကြားလာတော့ငါအပေါ်ကြောက်တဲ့စိတ်ကကျော့မသွားသေးပါလားငါရင်ထဲမှာမင်းဟာမိမုံမဟုတ်ဘူးမိယုံဖြစ်နေပါလားကလေးရဲ့လို့ရေရွတ်မိနေတယ်တဖြည်းဖြည်းနဲ့ရိုးသားဖြူစင်နှုံအားတဲ့ရုံကလေးအပေါ်ငါတက်နိုင်သလောက်ပြော့ပြော့ပြောင်းပြောင်းဆက်ဆံနေမိတာကို့ဘာသာတတိထားလာမိတယ်သူငါ့အပေါ်ကြောက်မသွားစေချင်ဘူးကြည့်ရတာဒီကလေးမှာစိတ်အနာတစ်ခုခုရှိနေတယ်လို့ပဲဒီနာဟာသူ့အမေနောက်အိမ်အောင်ပြူတာနဲ့များဆိုင်းနေမလားသူဟာမေတ္တာငတ်နေတာလားအဲ့ဒါလို့သာဖြစ်ခဲ့မယ်ဆိုရင်ငါအနေနဲ့သူ့အပေါ်အရင်ထက်ပိုပြီးကျင်ကျင်နာနာဆက်ဆံပေးဖို့လိုလိမ့်မယ်ရှုံကလေးရဲ့မိငါ့ကိုမကြောက်ပါနဲ့တစိမ့်တရံဆန်ဆန်မဆက်ဆံပါနဲ့ကလေးရဲ့တဖြည်းဖြည်းနဲ့တော့တို့နှစ်ယောက်ရဲ့ဆက်ဆံရေးမှာအေးခဲမှုတွေရောပါလာသလိုပဲအမြဲလိုလိုအေးဆက်ဆက်နေတတ်တာကတော့ရုံကလေးရဲ့အချင်းပဲထင်ပါရဲ့ခက်တာကတင်းတလောက်မသွားတွန်းတလောက်မတက်တဲ့သူ့ညာရေပဲဘာပဲဖြစ်ဖြစ်လေချွန်းထွက်မသွားရင်တောင်မှလူတန်းစီလေးတော့ဖြစ်အောင်လုပ်ပေးရမှာပဲမိကုံးတစ်ခုကိုမင်းကိုယ်တိုင်ဖြေစမ်းကိုလူမင်းဟာရုံလေးနဲ့ပတ်သက်ရင်အမြဲလိုလိုစေတနာပို့တတ်တဲ့သူတယောက်လားဒီလိုနဲ့အချိန်တွေကုန်းသွားခဲ့တာဘာမှမကြလိုက်ပါလားငါသူ့ကိုစူပူလိုက်ချော့မြူလိုက်သူကငါကိုနာခံလိုက်အတန်တိတ်ဆန့်ကျင်လိုက်နဲ့ဩအဖေနဲ့အမေကငါ့ကိုတယောက်တည်းမွေးဖွားပေးလိုက်တာခုတော့ဦးလေးကငါ့ကိုညီမတယောက်ကောက်ရစေခဲ့ပြီပဲမဟုတ်သေးဘူးညီမလေးတွင်ဘယ်ကမလဲမြောက်ကအကိုခေါ်ရလောက်အောင်အစော့တန်တဲ့ညီလေးတယောက်ပါငါရခဲ့တာအေးလေငါအတွက်တော့ပျော်ရွှင်စရာနှစ်ပါပဲဘာပဲပြောပြောမောရဂျိုနဲ့တဲ့နေနေတော့ဂျုံခဲ့ရပြီတော်သေးတယ်မင်းရဲ့ဂျိုးပန်းမှုတွေကငါ့ကိုအသက်ရှူဝစေခဲ့တာငါစာမေးပွဲတွေအောင်ခဲ့တုန်းကတောင်မင်းအခုစာမေးပွဲအောင်တလောက်ငါမပြောမိခဲ့ဘူးထင်တာပဲမင်းအပေါ်လေးနဲ့ထားလွန်းလို့လားဘဝမှာဒီတစ်ချိန်သာဖြစ်ခဲ့ဘူးတဲ့ဆရာတယောက်အနေနဲ့သူ့အားထုတ်မှုရဲ့အသေးအပွင့်အပေါ်ကြည်နူးကျေနပ်နေတာလားမပြောတတ်တော့ပါဘူးကလေးရဲ့မင်းအောင်နေဆိုတဲ့သတင်းကြားရတော့ကိုအတော့ကိုပျော်နေမိတာကတော့အမှန်ပါပဲအောင်စင်းထွက်မဲ့နေကဆိုရင်နေပါရီတောင်ခုံလို့ကိုအောင်စင်းရင်တောင်ကိုသွားမကြည့်တတ်တဲ့ကောင်ကအဲ့ဒါလိုတဲတဲလှုပ်ဖြစ်ပြနေတာမျိုးအမေသာသိရင်ရဲအောင်မှာရဲတာကပြဿနာမဟုတ်ဘူးကောင်လေးမင်းရိုးကောရိုးသေးရဲ့လားလို့မေးလာမှဒုက္ခဘာပဲဖြစ်ဖြစ်လာမယ့်နှစ်မှာတော့ငါမင်းကိုတိထက်ပို့ပြီးဖီအားတွေပေးနေရတော့မှာပဲဆယ်တန်းရောက်ပြီမဟုတ်လားမင်းအတွက်အထက်တန်းကျောင်းသူဘဝရဲ့နောက်ဆုံးအတန်လေးနွေရာသီကျောင်းပိတ်ရက်လေးတစ်ခုမှာပါသူသားရဲ့သွားရေးလာရေးအဆင်ပြေပါစေတော့ဆိုပြီးမြို့မှာကြံခဲ့တဲ့ငါဆိုင်ကယ်လေးကိုအဖေပို့ပေးလိုက်တဲ့နေ့ဒီနေ့ဟာငါဘဝမှာအရေးပါခဲ့ငယ်ကောင်ကဆိုင်ကယ်ကိုမြင်တော့အယူအမူစီးကျင်တယ်ဦးလေးကဆိုင်ကယ်နောက်မှာဒီကောင်တယောက်ထဲထိုင်းလိုက်ရမှာကိုစိတ်မချဘူးဒီတော့အခုမှရေချိုးတနက်ခါလိမ့်ပြီးခြံနဲ့ဆင်းလာတဲ့ယုံလေးကိုသူ့မောင်လေးနဲ့ဆိုင်ကယ်အတူလိုက်စီပေးဖို့
ပြောလိုက်တယ်ရှုံကလေးမျက်နှာဟာအိုးသွားလိုက်တာဆိုင်ကယ်စီးရမှာကိုကြောက်နေတာလားငါနဲ့အတူမစီးကျင်တာလားရှက်နေတာလားအေးအေးလူလူနေလို့တဲ့သူ့အချိန်တွေကိုခွဲပေးလိုက်ရလို့စိတ်တူနေတာလားအလကားနေရင်သူ့အိမ်ပေါ်ရောက်လာတဲ့ဆိုင်ကယ်ကြီးနဲ့ပိုင်ရှင်အပေါ်စိတ်တူသွားတာလားသူ့မှာဖြစ်ပေါ်နိုင်တဲ့စိတ်အခြေအနေတွေကအများကြီးပါပဲဘာပဲပြောပြောနောက်ဆုံးတော့ငါဆိုင်ကယ်နောက်ခုံမှာသူပါလာရပါတယ်ငယ်ကောင်ကသူနဲ့ငါကြားမှာဆိုင်ကယ်ကိုကားရခွာပြီးငါခါကိုဖက်လို့သူပထမဆုံးထိတွေ့ခံစားနေရတဲ့အတွေ့အကြုံအစ်တစ်ခုအတွက်ကျေနပ်နေလေရဲ့တခါမှဆိုင်ကယ်မစီးဘူးတဲ့ယုံကလေးကတော့နောက်ခုံလက်ကင်ကိုတင်းတင်းဆုပ်ရင်းသူ့မောင်လေးကိုရင်ခွေနဲ့ထည့်ထားရင်းကြောက်နေရှာမှာပဲဆိုင်ကယ်အစီချမ်းလို့မြို့မာတော့ကဆိုင်ကယ်တရေလို့နာမည်ရခဲ့တဲ့လူတစ်ယောက်ဟာဒီနေ့မှထူးထူးဆန်းဆန်းအရင်ကလိုမဟုတ်ဘဲညင်ညင်သာသာမောင်းနေမိတယ်။ခါတိုင်းဆိုနှွေလေကောင်မတောင်းမှအုံဆိုင်နေတတ်တဲ့မြို့ကလေးဟာဒီညက်နေခင်းကြမှရွှေရောင်ဝင်းပနေသလိုပဲပိုလဲလှနေသလိုထင်မိတယ်။အပျော်စိတ်ဆိုတာအရာရာကိုလှတယ်လို့ကြည်ထင်တတ်စေတယ်ထင်ပါရဲ့မြို့ပတ်လန်တောင်ကြားလေးအတိုင်းဖြည်းဖြည်းမှန်မှန်မောင်းနေမိတယ်ဒီမြို့မှာအရှိဆုံးလမ်းကိုမှဘာကြောင့်ရွေးမောင်းနေမိတယ်လဲမသိတော့ဘူးကောင်ကလေးကတော့မိကုံးတွေတစ်ခုပြီးတစ်ခုမေးရင်ငါပြန်ဖြေတဲ့အဖြေပေါ်ငင်းခုန်ရင်းနဲ့သူ့ရဲ့အရှင်တက်ကိုအသက်ဆက်နေတယ်ကလေးဟာကလေးတယောက်လိုလွတ်လွတ်လပ်လပ်ပြောနေတာပါရှုံလေးငါ့ကိုစကားတခွန်းမှမပြောဘူးငါကလည်းရှုံကလေးကိုဘာမှမပြောမိသေးဘူးတောင်မော်လေးအေးအေးကိုအစုတ်သေးတဝရှူသွင်းရင်ဆိုင်ကယ်ကိုဖြည်းဖြည်းချင်းပဲမောင်းနေမိတယ်ညနေခင်းလေကလေးမှာအေးအေးတက်တက်ပါတယ်အေးတွက်တွက်လေကလေးဟာရှုံကလေးရဲ့တနခါနဲ့မှွေ့မှွေ့ကိုငါစီတဲဆောင်းလာတယ်မိမပြိုလေးတယောက်စီကအဲ့ဒီမွှေးမြမြတနခါနဲ့လေးကငါကျင်ကိုနှွေးစေခဲ့တယ်မဟုတ်သေးဘူးအေးစေခဲ့တာဒါဟာအနံ့အသက်ရဲ့စွမ်းအားကိုငါဘဝမှာပထမဆုံးတတိထားလိုက်မိတာမွှေးရနဲ့ရဲ့ထောင်ချောက်တွင်းတဲ့ထဲပထမဆုံးဆင်းသက်ကြဆုံးခဲ့တာသိကြပါပဲတောင်အောက်ကပင့်တိုင်လိုက်တဲ့လေအေးလေးတွေကရုံလေးရဲ့သပင်ရှည်နှွဲ့နှွဲ့တွေကိုမွှေးရန်လွင့်စင်ခါထွက်သွားစေတဲ့အခါမျိုးမှာတော့ရှမ်ပူနဲ့ပြန့်ပြန့်လေးတင်းနေတဲ့သူ့သပင်ရှည်ရှည်တွေဟာကောင်လေးကိုကြောပြီးငါမျက်နှာနဲ့လေပင်တွေကိုလာရစ်ပတ်နေတတ်တယ်။ဝန်ခံကြစရန်ဆိုရင်အဲ့ဒီညနေမှာငါဟာနွယ်တပင်ရဲ့ရစ်ပတ်ခြင်းကိုခံလိုက်ရတာပါ။ငါကိုယ်တိုင်ကလည်းအဲ့ဒါလိုအရစ်ပတ်ခံခြင်းနေတယ်လို့ပဲ။အမတ်တရားဆိုတာအမတ်မတင်အခြေအနေကဖြစ်လာတတ်တာမျိုးလားမနေ့ပြန်ကြရင်ဆိုင်ကယ်ပို့ပေးလိုက်လို့ဂျေဇူးတင်ကြောင်းအဖေစီစားတဆောင်ရေးလိုက်ရအောင်မယ်အဖေဆိုင်ကယ်ဟာအရင်ကထက်ပိုတန်ပိုကြီးသွားပြီဆိုတာအဖေမသိလိုက်ဘူးမဟုတ်လားသူ့အပေါ်ရုံကလေးတက်ထိုင်လိုက်ကလေးကဒီဆိုင်ကယ်ကိုကျွန်တော်တန်ပိုမဖြတ်တော့ပါဘူးအဖေပို့လိုက်တဲ့ဆိုင်ကယ်လေးပေါ်မှာကျွန်တော်အနာဂတ်တွေပါဝင်နေတယ်လို့ခံစားနေရတယ်။အဖေကတော့ကျွန်တော်အခြေအနေတွေကိုသိရင်အရင်လိုပဲတော်တော်ယူတဲ့ကောင်းလို့ပြောဦးမှာအလုံးလုံးနေရင်ညကတညလုံးဖွားထားခဲ့မိတဲ့ငါစာဖတ်ခန်းကိုရှင်းကျင်တာနဲ့ဒီနေ့ရုံနေနေဆော်ပြီးဆင်းပြစ်ပြီးမြို့လေးရဲ့ကောင်းကင်တစ်ချမ်းမှာနေသားနေပေမဲ့အနောက်တောင်ဘက်ကတိမ်ညိုတုပ်ကတော့လေစီကြောင်းအတိုင်းမြို့လေးစီချီတက်လာနေကြပြီဒုနဲ့ဒဲနဲ့အင်းနဲ့အားနဲ့ပါပဲတောင်ပေါ်မှာရွာတဲ့မိုးဟာအတော်ဆိုးရွားတယ်ရေခဲကြီးအဆက်တွေလောင်းချခံလိုက်ရတယ်လို့မျိုးခိုက်ခိုက်တုံအေးစေတတ်တယ်ဆိုင်ကယ်ကိုတွတ်တွတ်မောင်းရင်အိမ်ပြန်ရောက်တော့အိမ်မှာမိဖို့တဲ့တကုတ်ကုတ်အလုံများနေတဲ့အတော်တယောက်ပဲရှိတယ်ဘသူမှပြန်မရောက်ကြသေးဘူး
ငါခန့်ငါရှင်းနေတော့လေပြင်းတွေနဲ့ရောပြီးဖြုံတိုင်းရွာချလာတဲ့မိုးကြောင့်မှန်တကားတွေကိုကမျောတော့ပါထပိတ်လိုက်ရသေးတယ်။ငါခန့်ရှင်းတာဘလောက်ကြာမလဲ။ကြာလနာယူဝက်45မိနစ်ပေါ့။အပြင်မှာအုံတိုင်းကျဲနေတဲ့မိုးဟာခုတော့လေငိမ့်ပြီးတဲတဲပဲရွာနေတော့တယ်။စောစောကမှန်တကားကိုထိုးပက်နေတဲ့မိုးဆက်တွေလဲဒဇက်မြိတ်ကတွင်တွင်ကျနေတဲ့ရေစီးကြောင်းတွေအဖြစ်ပြောင်းသွားကြပြီ။လေဝင်လေထွက်ကောင်းအောင်လို့အခန်းတကားကိုဖွင့်လိုက်တာပါပဲ။တကားအဖွင့်မှာပဲငါမျက်လုံးတွေကခြံဝင်းလမ်းကလေးစီရောက်သွားတယ်။ခြံတကားစီမရောက်ခင်မြေနီလမ်းလေးရဲ့တဝက်မှာတဲတဲရွာနေသေးတဲ့မိုးဆက်တွေအောက်မှာတယောက်ထဲလျှောက်လာနေတဲ့ရုံကလေးကိုငါလှမ်းမြင်လိုက်ရတယ်။သူ့ကောင်းပေါ်မှာလေလေးမိုးလို့တကူလုံးလဲခိုက်ခိုက်တုံလို့ရေဆိုးလို့ကတ်နေတဲ့ထမိန်ဟာသူ့ခြေလမ်းတွေကိုကြကြမြန်မြန်လှမ်းလို့မရအောင်တုံနှောင်ထားတယ်။တကြံမာသာတွေ့ရတတ်တဲ့ကောင်မလေးတွေရဲ့ရေဆိုးဆိုးအလှမျိုးသူ့စီမှာတွေ့နေရတယ်။စိုးရင်စိမ့်နဲ့ငါအိမ်အောက်ကိုပြေးဆင်းသွားပြီးထီးရှာနေမိရဲ့ဘယ်တွေ့မလဲငါမှထီးမဆောင်တာအိမ်မှာရှိတဲ့ ठी ကလည်းအပြင်ထွက်နေတဲ့လူတွေယူသွားကုန်ကြပြီဖြစ်မှာပေါ့။နမောနမဲ့မိမိကြော်ကြော်နဲ့ ठी ပါမသွားတဲ့ယုံကလေးကိုစိတ်ထဲကကြိတ်ပြီးအပြစ်တင်နေတော့သူတိတ်ချမ်းနေတော့မှာပဲ။ဖြားများသွားလိမ့်မလားဆိုတဲ့အတွေ့ကချက်ချင်းအစာထိုးဝင်လာတယ်။တယောက်ထဲဗျာများနေတဲ့ငါစိတ်ကငါနည်းနည်းတော့ပြန်ရှက်မိပါရဲ့။ဒါနဲ့ပဲဆိုင်ကယ်မှာချိတ်ထားတဲ့မိုးကအင်ကြီးကိုဖြုတ်ချုံပြီးသူ့စီအပြေးတစ်ပိုင်းခြေလှမ်းနဲ့သွားမိတယ်။တကူလုံးရစရာမရှိအောင်ရွှဲရွှဲဆိုးနေတဲ့လူတစ်ယောက်ကိုအင်ရောက်ခါနီးမှမိုးကပြေးချုံပေးတာဟာအတော်ဥတီဥကြောင်နိုင်တဲ့ကိစ္စပဲလို့နောက်မှတွေးမိတယ်။ရတယ်အကိုကြီးကျမကဆိုပြီးသားအကိုကြီးသာခြုံထားပါဆိုတဲ့စကားအောင်မှာငါမိုးကဟာလူနှစ်ကိုယ်စားကြည့်ရွက်ကလေးဖြစ်ခဲ့တယ်။သူ့ကောင်းမော်ကိုအုပ်မိုးပေးလိုက်တဲ့တခဏမှာငါတို့နှစ်ယောက်ဟာတိတ်ကိုနီးကပ်သွားကြပြီ။ငါတကူလုံးကထွက်နေတဲ့ကိုငွေ့အနှွေးဓာတ်တွေကသူ့ကိုနည်းနည်းတော့အချမ်းတက်တာစေမှာပါ။အဲအေးကြောင့်ဖြူဖြော့နေတဲ့သူ့နှကန်းကိုကြည့်ပြီးအရန်ချမ်းနေတော့မှာပဲဆိုတဲ့အတွေ့နဲ့ရောင်ရမ်းပွေဖက်လိုက်မိတော့မလို့ဖြစ်သွားသေးတယ်။ကန်ကြီးပဲလို့တတိဟာအချိန်မီပြိမိခဲ့ရေဆိုးနေတဲ့သူ့ကိုယ်စီကခက်ပြော့ပြော့အနံ့တစ်ခုရတယ်ငါရနေကြတနခါနဲ့ရှမ်ပူနဲ့တွေမဟုတ်ဘူးအလွန်နှစ်သက်စရာကောင်းတဲ့ရုံကလေးရဲ့ကိုနဲ့တင်းတင်းလေးတွေပါပဲအံ့ဩစရာပဲနှစ်သက်စရာအနံ့တွေကိုငါခွဲခြားတတ်နေပါလားမိုးရီဇက်တွေဟာငါရှင်တဲကတဏီရရာကိုတုံခါစီခဲ့ပြီမိုးရီဇက်တွေဟာငါရှင်တွေကတစုံတရာကိုတေးချစီခဲ့ပြီလမ်းကလေးပေါ်ကြောလာတဲ့ရေစီးချောင်းလေးကတို့နှစ်ယောက်ရဲ့ခြေပမိုးတွေပေါ်အေးဆက်ဆက်ဖြက်စီနေကြတယ်ညင်ညင်တတပုတ်တိုက်နေကြတယ်အိမ်မွေးကြောင်တစ်ကောင်ကသူ့တခင်ကိုချွဲ့နှဲ့နေတဲ့အတိုင်းပဲမိုးကောင်ကြောင်မှာသူ့ရင်ခွင်ထဲပြောင်းဖက်ထားတဲ့ရှုံကလေးရဲ့လွယ်ဤကလေးဖြစ်ခြင်းစိတ်ရုတ်တရက်ပေါ်လာတယ်။မြေပေါ်မှာဖွေးဖွေးလှုပ်နေတဲ့မိုးရေပြင်အပေါ်ကောင်းငင်ကမိုးရေဇက်တွေအလူအရက်ထိုးဆိုင်ခုန်ဆင်းနေတာကိုအတိတ်ပဲမဲ့ငုံချီရင်တဖြည်းဖြည်းချင်းရှောင်နေမိတယ်။လှမ်းမြင်နေရတဲ့အိမ်ကိုရောက်ရင်ခုရှိနေတဲ့နှစ်ယောက်ထဲကဘာလေးကိုခွာချဖေရှားပြစ်လိုက်ရတော့မှနှမျောတတဖြစ်နေတာလား။ကိုကိုကိုပြန်မမေးလိုက်တော့ပါဘူးဒီညအိယာဝင်ရင်ညနေကရွာချတဲ့မိုးဆက်တွေထဲမှာရုံကလေးရဲ့ကိုနဲ့တင်းတင်းလေးပါတယ်လို့များအိမ်မက်မက်နေအောင်ပါလားနောက်နှစ်ပေါင်းများစွာကြာသည့်တိုင်အဲ့ဒီမိုးဆက်တွေကပဲငါချားကျင်တဲ့အိယာဝင်ပုံပြင်တွေပြောပြီးငါ့ကိုချော့သိမ့်ကြပါလားကျေးဇူးပဲမိုးရီကို့ကိုအိယာဝင်ပုံပြင်တစ်ပုဒ်ပြောပြပါဦးမတိကြတာတွေကိုကိုတိတ်တေချာပြစ်လိုက်ခြင်းပြီးကလေးရဲ့
နေနီးနေရတာကငါရင်ကိုပိုးဖိစီးနှိပ်စက်နေတယ်လို့ပဲငါရင်ခုံတန်ကိုငါတကူစားသာကြားနေရအောင်မြို့သိပ်ထားရတာပင်ပန်းလိုက်တာဖွင့်ရန်လုံးမမဖြစ်ပဲဒီနှစ်ဟာသူ့အတွက်အရေးပါတဲ့နှစ်လေဘွေးရပညာတတ်တယောက်ဖြစ်ဖို့မဖြစ်ဖို့ဆိုတာဒီတစ်နှစ်ကအဆုံးဖြတ်ပေးမှာရုံကလေးရဲ့ဘဝလမ်းအတွက်ငါဘာကိုမမျိုးသိမ့်နိုင်ရမှာလဲနေ့စဉ်လိုလိုညနေညနေစာသင်ရမယ့်အချိန်ကိုသာညှောနေမိတယ်တနခါနဲ့ရှမ်ပူနဲ့တွေမှာလူကိုရှင်မှုဆွဲလန်းစေတတ်တဲ့ဓာတုဆေးတစ်မျိုးမျိုးပါဝင်နေသလားငါမှာတော့အဲ့ဒီမှုရင်နဲ့တွေကြမှာတခါတခါရောထွေးပါလာတတ်တဲ့ရုံကလေးရဲ့ကိုတင်းနဲ့ပျော့ပျော့လေးတွေအပေါ်မှာတောင်းဆွဲလန်းမိနေပြီထင်ပါရဲ့ညင်ဦးရန်ရနဲ့များလို့ကို့ပါသာအမြင်မဲ့ရင်ခြေနဲ့နေတတ်ခဲ့တဲ့ရက်ပေါင်းများစွာဟာဘလောက်တောင်ရှည်ကြအောင်ပါလဲသူ့ကိုစာတင်ပေးခဲ့တဲ့အဲ့ဒီညတွေမှာငါနှစ်သက်ဆွဲလန်းတဲ့ရနဲ့တွေဟာငါတကူလုံးကိုရစ်ပတ်လွှမ်းခြုံလို့ငါအလောက်တာဝန်နဲ့နေထွက်သွားရတဲ့နှစ်လမှာရုံကလေးကိုလွှမ်းလိုက်တာသူ့မျက်နှာကိုမတွေ့ရတဲ့ရက်တွေမှာနေတာရောညတာပါခါတိုင်းထက်ပိုးချိန်နေသလိုပဲအုံမုံချစ်ဆိုတာဒါများလားဟုတ်တယ်ဆိုရင်ဒါဟာတိတ်နှိတ်လာတဲ့ကိစ္စတော့မဟုတ်ဘူးငါကွင်းဆင်းရတဲ့ဝန်းကျင်တစ်ဝိုက်မှာတစ်ခွာပန်းလှလှလေးတွေအများကြီးပေါက်နေတာတွေ့ခဲ့ရတယ်မြင်သမျှလှနေတဲ့မြင်ကွင်းရဲ့အထီးကျန်ခြင်းရဲ့ဟာတဏံတလျားအတွေးတွေနဲ့စိတ်ကိုကစင်ကလျားဖြစ်စေခဲ့ပါတယ်ရုံလေးရဲ့သပင်ရှိရှိမှာအဲ့ဒီပန်းလှတွေကိုစိတ်ကူးနဲ့ပန်ဆင်းပေးနေမိတယ်ပန်းတွေနဲ့ဝေးနေတဲ့ချစ်သူရုပ်ပုံမြင်ကွင်းကငါရှင်တွင်ကိုခန္ဓာချင်းတွေခန်းခန္ဓာနာတည်ဆောင်လာနေကြတယ်တကယ်လို့များငါကအဲ့ဒါလိုပန်းပန်ပေးရင်ရုံလေးပြုံးနေမှာလားကျင်းတဲ့ပီတိစိတ်တွေအပြည့်နဲ့ဆက်ပြုံးလေးဖြစ်ဖြစ်ပေါ့နေပါဦးဂျုံလေးရဲ့စိတ်လိုလက်ရပြုံးကိုမင်းမြင်ဘူးလားလို့ကိုကိုကိုမေးကြည့်မိတော့အရန်ကိုအံ့ဩတုန်လှုပ်သွားတယ်ဟုတ်တယ်ဂျုံလေးစိတ်လိုလက်ရပြုံးရနေတာကိုငါမမြင်ဘူးသေးဘူးအဖြစ်ကင်းတဲ့သူ့မျက်နှာလေးဟာပြုံးလိုက်ရင်ဘလောက်များချစ်စရာကောင်းလိုက်မလဲစိတ်ထားတိတ်ကိုတိုတိတ်တယ်မျိုးတိတ်တတ်တဲ့လူမျိုးတွေဟာအနဲ့ရောင်ကိုကြိုက်တယ်ဆိုလားတနေရာမှာငါဖတ်မိလိုက်တယ်လို့ပဲဒီအဆိုဟုတ်မှာယုံကလေးကအနဲ့ရောင်ကိုတိတ်ကြိုက်တယ်တိတ်သေးတဲ့အနဲ့ရောင်တွေမှုံမိုင်းမိုင်းအရောင်တွေသာရွေ့ရွေ့ဝတ်နေတတ်တဲ့ယုံလေးဟာသူ့ကိုယ်သူပတ်ဝန်းကျင်ကနေကိုယ်ရောင်ဖျောက်ထားတဲ့တကယ့်ယုံလေးတစ်ကောင်တိုင်းပါပဲနောက်ပြီးသူခံစားနေရတာတွေကိုငါတို့သိဖို့တိတ်ခတ်တယ်တခုခုသူ့နှုတ်ကဖွင့်အံထွက်လာတတ်ဖို့ထောင်းသူ့မျက်နှာပေါ်မှာဘာခံစားနေရတယ်ဆိုတာမျိုးပေါ်လာတာတောင်ခက်ရှာရှာတကယ်တော့သူဟာမြေအောက်မှာငြိမ်သက်သက်လဲလျောင်းနေတဲ့တူဖော်ရခက်မဲ့ရှေးမြို့ဟောင်းကြီးတစ်မြို့ပါပဲအာမောလိုက်တာနေပြန်လက်ဆောင်အဖြစ်ငှက်ဖျားကိုငါယူလာခဲ့တယ်ကိုပူချိန်ပြင်းပြင်းနဲ့ဖျားနာနေတဲ့တပတ်အတွင်းငါမှာဝေဒနာနဲ့တာယာမှုကြားမှာလုံထွေးမျောပါနေတော့တယ်ပူလိုက်အေးလိုက်ခေါင်းကိုက်လိုက်ရေစာလိုက်တကူလုံးကိုက်ခဲလိုက်မူးဝေအော့အန်လိုက်နဲ့ဇီဝဖြစ်စဉ်တကူလုံးဂျွန်းထိုးမောက်ခုံဖြစ်နေပြီလားထင်ရတယ်အလုတ်သွားနေတဲ့ဦးလေးအရွယ်မရောက်သေးတဲ့ကောင်လေးနဲ့မိဖို့ကြောင့်မှဆယ်ဆက်တလို့လုံများနေရှာတဲ့အတော်သာရှိတဲ့ဟိုဒီအင်္ဂလိပ်မှာလူမမာငါအတွက်ယုံလေးကြောင်းပြက်ခဲ့ရတယ်တယောက်ထဲဝေဒနာခံစားနေရတဲ့အခါမျိုးမှာငရေကြသလိုရှိပေမဲ့သူငါအနာမှာရှိနေရင်တော့ဒုက္ခဘုံမှာလွင့်မျောရှင်သန်နေရတယ်လို့လို့စိတ်တိုက်ချိန်အစာကျွေးချိန်တွေမှာမှန်မှန်လားလုတ်ကင်ပေးတဲ့တဲ့ငါအတွက်အထူးတူနာပြုကောင်းပါလေးဟာသူပါပဲယုံကလေးပါပဲသူမျက်နှာဟာတန်ရုံးစဉ်ကြည့်မှုကြောင့်စိုးရိမ်တော့ကဖြစ်တဲ့အရေးရောင်မျိုးငါမမြင်ရဘူးခက်ခိုက်တုံချမ်းနေတဲ့အခါရုပ်ရှင်တွေကလိုငါ့ကိုလာဖက်မထားဘူး
ဝစ်ချေတန်းချေဆိုတာထက်နည်းနည်းလေးပိုကောင်းပိုနိုင်တဲ့စေတနာတွေတွေ့ရပေမဲ့ငါလောဘတကြီးမျောလင့်ထားတဲ့ဂရုစိုက်မှုမျိုးမရှိခဲ့ဘူးတစိမ့်မဆန်လာပေမဲ့လိုအပ်တာထက်မပိုတဲ့ဝန်ဆောင်မှုမျိုးသာတွေ့ရတယ်ဘာပဲဖြစ်ဖြစ်ငါအကြကြီးသာဖြားနာနေပြစ်လိုက်ချင်တော့တာပါပဲရှုံးလေးရဲ့မင်းဟာတကယ့်ကိုငြိမ်သက်ခိုင်မတ်တဲ့ကြောက်ဆောင်တစ်ခုလားကွယ်ငါကငါတွေ့ရှိခဲ့ပါပြီရှုံးကလေးကိုငါချစ်တယ်ဒါပေမဲ့ငါကငါတွက်ခတ်ထားလိုက်တယ်ရှုံးလေးကိုငါချစ်လို့ငါစိတ်ငါကြက်ချထားလိုက်တယ်ရှုံးကလေးကိုငါချစ်လို့ကိုယ်စိတ်ကိုပြန်ပိတ်လောင်ထားရတာလောက်အခံရခက်တဲ့ကျဉ်ကျက်မှုမျိုးမင်းနားလည်နိုင်ပါမလားကလေးရဲ့ရှုံလေးကိုငါချစ်တယ်ခုတော့ငါမှာအချိန်တွေရှိတယ်ငါမှာအခြေအနေတွေရှိတယ်ငါစောင့်စားနိုင်ရမယ်ငါစိတ်ရှည်နိုင်ရမယ်ဆိုပြီးကိုကိုကိုအတင်းကရောစင်ကြေတွေပေးနေပါရောလားဇွတ်တရုတ်ကိုအတင်းနေပါရောလားဇော်လက်ရေးမင်းကိုမင်းတေချာဖို့ပါပဲတကယ်တည်တည်ချာချာကြီးကိုတေချာပြစ်လိုက်ဖို့ပါပဲအဲ့ဒါလို့တေချာပြီးဆိုရင်အရာအလုံးဟာမင်းလက်ထဲမှာရှိတယ်မင်းဟာဒီနေ့အထိလိုချင်တာမရရအောင်ယူနိုင်စွမ်းရှိသေးသူတယောက်ဆိုတာမင်းကိုမင်းယုံကြည်သေးရဲ့မဟုတ်လားငါကတေချာခဲ့ပါပြီဝန်ခံလိုက်ပါတယ်ရှုံးကလေးရေမင်းကတကယ်ချစ်ခဲ့မိပါပြီနားဆင်ပေးခဲ့ကြတဲ့တူးတယောက်ချင်းစီတိုင်းကိုကျေးဇူးများကြီးတင်ပါတယ်ခင်ဗျာ